되는 YTV S4 냐챗 피바레 제로디카비레 고묘나이 제주 두베 되마레 카냐 오케이 바 냐테 디 뜻챤야 저노 아메이 오노 디 소라 뜻챤 피데 드와 쇼미 던자 내비로 아메레 지강 지니 나이 마레 디니 오 파라 데이라 메야 네마 아 네마 와 소로 아메 드와 사갈라 송레 뵤이 바옹 카냐 저노 디니야 네 찌니 네 아메 ဒီ ဖြင်း ကျွန်တော် အတွက် ကျွန်တော် မိသားစု အတွက် အရန် လေး အရေးကြီး ပါတယ် နောက် ပြီး တက် ဆိုင် ပါတယ် ကျွန်တော် အမေကို ကျွန်တော် စူးစမ်း သမ ရ အမေ အတွက် ပါ အမေ ကျွန်တော် အရန် ချစ် ပါတယ် နောက် ပြီး နိုင်ငံ မှာ ရှိနေ ကျွန်တော် ညီ လေး လည်း ကျွန်တော် ပြန် ခေါ် ချင် ပါတယ် အဲ့ အတွက် ကျွန်တော် စူးစမ်း ပါတယ် ပြည်သက် ရေး ကို အားလုံး လည်း ကျွန်တော် ပြော ချင် ပါတယ် ကျွန်တော် အိမ်မက်ဆော် မှာ ချင်တဲ့ အရေး ကြီး ကို မောင် မမ တွေ အကုန်လုံး အားပေး ကြပါ မနက်ကအရေးကြီးတဲ့လူတွေပို့ပေးကြပါလို့မေတ္တာရပ်ခံပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ရှင်ထဲမှာရှိတဲ့ခံစားချက်တွေအားလုံးကိုတချင်ထဲမှာနှစ်ပြီးတော့တည်ဆူသွားခဲ့တဲ့ YTV S4 သူတို့ရဲ့တီဆိုရှင်ပြိုင်မှုပေါ်မှာဆရာမြင့်ဝင်းနဲ့မဆိုင်စီတို့အရင်ဆုံးဝေဖန်သွားပြီးပါအောင်ခင်ဗျာအဲ့လားအတွက်ကတော့ဆရာအနေနဲ့ပြောစရာစကားတွေမရှိပါဘူးဒီတစ်ခါအဲ့လောက်ထင်မှားပါဘူးတအားကိုတချင်းတစ်ပုဒ်ဆိုတာကောင်းနိုင်တယ်တော့တွေးထားတယ်အခုလောက်အထိပြည့်စုံပြီးတော့ကောင်းမယ်လို့ညော်တော်ညော်မှတ်မှတ်ထားဘူးပေါ့နော်အဲ့လောက်အထိဆိုပေးနိုင်တဲ့အတွက်လည်းတအားကိုအထူးလည်း
အမြန်လေးတွေဆိုတာဆိုတော့အနှေးဆိုရင်ဆရာစိတ်ဝင်စားတယ်အဲ့တော့နှေးဦးသားအချင်းနှေးဆိုတဲ့ခါမှာခန်းစားချက်ဘာဘူးကပို့ပြီးတော့အဓိကကြတာပေါ့နော်အဲ့တော့ခန်းစားချက်ကိုသားတကယ်လဲကိုယ်တိုင်ခန်းစားနေရတာလည်းပါတယ်အဲ့ဒီလေးနှစ်ခုလေးကိုသားဆိုတဲ့အထက်ထဲမှာပေါ်လာတာတွေ့ရပါတယ်ဆိုတဲ့နေရာလေးတွေကတော့ဖော်စတိုဝိုင်လေးတွေအားမရတာလေးတွေရှိကောင်းရှိမယ်ဒါပေမဲ့ခန်းစားချက်ကတော့အမြဲတမ်းပေးတယ်ဒါကြောင့်မလို့တချင်းတပုတ်မှာယတအမှုပညာမြောက်အောင်သားဖန်တီးနိုင်ခဲ့တယ်လို့ဆရာချီးကျူးပါတယ်ว่าเนี่ยก็ฉี่ดาบ่เนาะอม่าดุริยาไอ้แท้มาส่วนยิงเตยอเนี่ยซัสโฟนเนี่ยยังไฉ่เดยังไฉ่တော့อะกูดินี่ฉี่ดายังကိုเนี่ยซ้องสู่ตัวอ่ะแหละยังก้าวเนพี่รอดีหมองเล้ญาติแท้ဆိုလို့ရှင်လဲမိဘအကြီးစုยังတိတက်တဲ့မေတ္တာเนี่ยတကယ်ကိုအမေကိုပေါ့เนาะနောက်ကလည်းပုံရိပ်တွေอ่ะတွေ့တဲ့အတွက်ကိုအမယังလဲအာကြည့်ပြီးတော့ยังကြည်နူးမိတယ်အမေမိခင်သားဆိုရင်ဘလောက်ဝမ်းသာလိုက်မလဲဆိုပြီးတော့အမလည်းတွေးမိတယ်ဆိုတော့အရန်မိဘကိုကျေးဇူးတည်တဲ့မောင်လေးကပုတ်တွေအများကြီးရပါစေလို့ဆုတောင်းပေးပါရယ်။နောက်မောင်လေးအိုင်လာကြတော့အာ music ထဲမှာဆိုသွားတဲ့နေရာမှာအရန်စီးဝင်ပြီးတော့မှဆိုသွားတဲ့နေရာမှာခုနကလက်ကသလိုသလိုလောက်တာဘာကြီးလောက်တာလဲ။ဘယ်သူနဲ့လဲမလို့လဲ။ဆိုတော့အရန်ကိုဆိုသွားတဲ့ performance ကအစအရန်ကိုမိုက်ပါရယ်။ပုတ်တွေအများကြီးရပါစေလို့ဆုတောင်းပေးပါရယ်။ဆရာနဲ့မအောင်ကျေးဇူးပြုရတဲ့ရှိပါတယ်ခင်ဗျာ။โอเคပါဆရာခုနဲ့ကိုစောပိုင်းနဲ့ဝေဖန်တော့တပိပါအောင်ဝေပြုအရင်ဆုံးဆိုသွားတဲ့အိုင်လာရေးလဲမိုက်တယ်ညီလေးအသေးလားဆိုတော့ဆရာမြေမိုးကဒါကျွန်တော်တို့ဘက်ကလက်ဆောင်လို့ပြောအခုကျွန်တော်တို့ကဘယ်လောက်နဲ့ပြန်ယူရင်ရမလဲအလိုက်ပေးပြီးပြန်အလိုက်ပေးပြီးပြန်ယူမယ်ဟုတ်ပါပြန်ပါအလုံးနဲ့အိုင်လာနဲ့လဲမယ်အဲ့လိုတော့မဟုတ်သေးပါဘူးဒီမှာဒီကညီကိုရီလေးအရင်ကောင်းတယ်ညီလေးတော်တော်တိုးတက်ပြီးတော်တော်ကောင်းလာတယ်အဲ့အတွက်ကိုတကယ်ကိုအားရပါတယ်တကယ်ချီးကျူးပါရစေအဲ့တော့ပရိသတ်ရဲ့ဗုဒ္ဓင်းတွေလည်းထက်ရပါစေအများကြီးရပါစေเนาะပြီးတော့ငါညီညာထက်ကဒါအမေဘွဲ့တကယ်ပါအနောက်ကပရိုဂျက်တာလည်းထိုးထားတော့ကိုရီလေးနေရလာတဲ့လူတွေဆိုတော့ဒီ feeling လေးတွေအားလုံးမှာရှိကြပါတယ်အဲ့တော့ကိုရီအမေမေတ္တာ feeling တွေပြန်လဲတူးဆွာပေးရအတွက်လည်းကျေးဇူးတင်ပါတယ်။ဒါအားလုံးကလည်း TV ရုပ်မြင်သံကြားနဲ့ကြည့်နေပရိသတ်တွေလည်းခံစားမှလို့ထင်ပါတယ်။ဒီလေးတူးဆွမှုလည်းအရင်ကောင်းပါတယ်။ပြန် share လို့တီးပေးတဲ့အကူနဲ့တော့ PNO နဲ့နောက်တကယ်ကိုစီးမျောစရာကောင်းပါတယ်။အဲ့တော့ပရိသတ်တွေရဲ့အကောင်းဆုံးဗုဒ္ဓင်းတွေရပါစေလို့ဆုတောင်းပါတယ်ညီလေး။စိတ်ထဲမှာပြိုင်ပွဲလို့လည်းမတတ်မှတ်ချင်ဘူး။ပြိုင်ပွဲလို့လည်းမထင်ဘူး။ဒီနေ့ရောက်လာလေဆရာတို့တမျိုးစီရတာပြည်တယ်ဥပမာပွဲတစ်ပွဲလာကြည့်တယ်
အရန်ပျော်စရာကောင်းတယ်ဆိုတော့အိုင်လာရဲ့ဝမ်းမရှိလာကြည့်တယ်တင်ဆက်သွားတယ်အဲ့ချိန်မှာဘာလုပ်သွားလဲဆိုတော့မင်းကအိုင်လာကသူ့ရဲ့လှုပ်ဝက်လက်နက်တွေထုတ်ပြီးတုံးလိုက်တာနော်တခါမှမလုပ်ဘူးတဲ့ခါတိုင်းအိုင်လာဆိုတာကြောက်တလူလူညွန့်တလူလူဆိုတော့ဆိုတယ်ကြောက်တယ်အခုတော့မရတော့ရှေ့ကိုတက်လျှောက်တယ်နောက်ဆိုတယ်ကရတယ်ဘာညာဆိုတော့အဲ့ကြည်စံတွေကဆရာတို့ယောက်လာထိထိတော့နောက်ဆုံးဂုံပြူတယ်ဒါဂုံပြူအောင်ပဲဘယ်အဖွဲအပွင့်မို့ဂုံပြူတဲ့အနေနဲ့ထပြီးတော့လက်ခုပ်တရတဲ့အဆင့်ထိဖြစ်သွားတယ်ပေါ့ဒါရဲ့ဒီဆိုဘုံအများကြီးတိုးတက်ရဲရင်တာတွေဂုံယူတယ်အဲနောက်ညထက်ညထက်ကသူ့ feeling လေးကပြောပါတယ်အမေအချောင်းဆိုတော့ကျွန်တော်လည်းစဉ်းစားပြီးတော့ဘယ်လိုလေးလုပ်ရင်ကောင်းမလဲပေါ့ကျွန်တော်တပည့်တဲ့ကွန်ပျူတာအရန်ကျေးဇူးတင်တယ်တကယ်ကိုတချင်းလေးနဲ့ live ဖက်ဆိုတာဒါကလည်းစိုးနိုင်တယ်ဒီနေရာမှာနည်းနည်းပပမှားယွင်းသွားတယ်ဆိုတော့အားနဲ့ချက်လေးရှိတော်ညာလေအရာရောဖုံးလွှမ်းသွားတာကဒါရဲ့စိတ်ခံစားမှုနဲ့တည်ဆုံမှုကဖုံးလွှမ်းသွားပါတယ်အဲဒါတို့နေမှာအမေဟိုဥစားဆရာတို့ရက်ွက်တောင်တိတ်မချောက်တခါလေးအမေစီတောင်ဟိုဒါတိတ်နေပါလို့မရောက်ကြတော့ဘူးเนาะကိုတခါလေးကြာလေကိုတောင်းအောင်ဒီတချင်းလေးမှာပြန်ပြီးတော့ဘလို့ပြန်ပြီးမိဘပေါ်တောင်းဝန်ယူရမယ်ဆိုတော့အတိစိတ်လေးလည်းဝင်လာတယ်အဲ့အတွက်တည်းယေရှုတင်ပါတယ်အဲ့တော့နှစ်ယောက်စလုံးအနေနဲ့ဆရာတော့ပွဲတစ်ပွဲလာကြည့်တယ်လို့ပဲသတ်မှတ်တဲ့အတွေ့နှစ်ယောက်စလုံးကိုအော်တိုပဲထိုးခိုင်းနေတော့လေအမှတ်တွေပိုင်းမပေးရှင်တော့ဘူးเนาะအရင်မိုက်ပါတယ်